လုံးမဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စနေနေ့မှာပဲ England Premier League ကစိတ်ဝင်စားစရာပွဲ6ပွဲထိကစားခဲ့တယ်ဒါဒီဘက်တွင်းက Premier League ပွဲစဉ်21ကန်ခဲ့တယ်အဲ့21ရဲ့စိတ်ဝင်စားစရာပွဲ6ပွဲမှာ Manchester City Manchester United အပါအဝင်ပွဲကြီးတွေကန်ခဲ့ကြတယ်အဲ့ထက်မှာ Everton လည်းပါတယ် Everton ဆိုရင်အဖွင့်ပွဲမှာသူတို့အိမ်ကွင်းမှာ Newcastle နဲ့ကန်ရတယ် Newcastle ဟာဒီနေ့ရာသီတွင်းမှာပွဲတိုင်းကိုဇက်တိုက်ရှုံးနေပြီးတော့Steve Bruce ကိုယ်တိုင်ကယာဒူးကထုတ်ပယ်ခံရမယ်ဆိုပြီးသတင်းတွေထွက်နေသူဒါပေမဲ့တကယ်တမ်းကန်တဲ့အခါမှာ Newcastle ဟာဝေးကွက်မှာမထင်မှတ်ပဲခြေရမ်းပြပြီးတော့နိုင်သွားတယ် Steve Bruce တို့လည်းတော်တော်ကို pressure များနေတဲ့ချိန်မှာသူတို့က2ဂိုးသွင်းသွားတယ်သွင်းသွားတဲ့သူကတယောက်တည်းပဲ Callum Wilson ပဲ Newcastle ရဲ့ဒီနေ့ရာသီသွင်းဂိုးတွေအများစုဟာ Callum Wilson ပဲသွင်းနေတာပါ2ဂိုးလုံးကပထမဂိုးဆိုရင်ခေါင်းတိုက်သွင်းသွားတာတော်တော်ကိုလှလှပပသွင်းပြီးတော့ဒုတိယဂိုးကတော့တံပြန်တိုက်စစ်ကနေနောက်ထပ်2ဂိုးထပ်သွင်းပြီးတော့2ဂိုးသွင်းသွားတယ်ဒီဂိုးဟာသူ့အတွက်ဒီနေ့ရာသီ Premier League မှာ10ဂိုးမြောက်သွင်းတယ်ဒါ Newcastle အတွက်လည်းဇက်တိုက်ရှုံးပွဲတွေကနေ Steve Bruce အတွက်အရေးပါတဲ့3မှတ်ကိုရခဲ့တယ်Carlo Ancelotti အတွက်တော့ Champions League ဝင်ခွင့်အတွက် Top 4 place ကို gap လုပ်နိုင်မဲ့အနေအထားကိုထပ်ပြီးလွဲချော်ခဲ့လို့အင်ကွဲမှာထပ်ပြီးရှုံးပွဲတွေ့သွားခဲ့တယ်ဆိုတော့ဒါ Everton အတွက်လည်းနောက်ထပ်ခြေထပ်ချိုသွားတယ်နောက် London မှာကန်တဲ့ Crystal Palace နဲ့ Wolverhampton ပွဲမှာတော့ဒီနေ့ရာသီမှာ Nuno Santos ရဲ့အသင်းကတော်တော်ကိုရုန်းကန်နေရတယ်ဟုတ်တယ်အသင်းကြီးတွေကတချို့ကိုသူတို့အနိုင်ကန်ထားတယ်တေးကန်ထားပေမဲ့အသင်းငယ်တွေနဲ့ပွဲမှာ Wolf ကတော်တော်ကို struggle ဖြစ်နေတယ် Wolf တွေနဲ့အမှန်တိုင်းပြောရင် Crystal Palace နဲ့ပွဲမှာရှင်းနိုင်မှုခက်လို့ Crystal Palace ကလည်းသူတို့အိမ်ကွင်းမှာကစားရတဲ့ပွဲမှာတော့သူတို့ကစားပုံကောင်းတယ်ဇက်တိုက်ရလက်တွေနဲ့ပြန်ကျနေပေမှာ Palace ဆိုဒီပွဲကဖိုးတန်တဲ့အနိုင်ကိုမိနစ်60မှာ SZ ကသွင်းသွားတာအဲ့ဒီဂိုးတဲ့နဲ့ပဲ Crystal Palace ကအိမ်ကွင်းမှာ Wolverhampton ကိုနိုင်လို့သူတို့လည်း pressure ရော့သွားတယ်ဘာကြောင့်လဲဆိုတော့ Ryan Hodgson ရဲ့အသင်းကလည်းဇက်တိုက် Liverpool ကို9ပြိုဂိုးပြတ်နဲ့အိမ်ကွင်းမှာစရှုံးပြီးကနေတောက်လျှောက်ချီကျနေတာဆိုတော့သူတို့အတွက်လည်းဖိုးတန်3မှရသွားတယ်စနေနေ့ရဲ့နောက်ထပ်စိတ်ဝင်စားစရာက Manchester City ပါဇက်တိုက်နိုင်ပွဲတွေရနေတဲ့ City အတွက်ဒီပွဲဟာသူတို့အတွက်လည်း Manchester United ရဲ့ပွဲချက်ကိုကောင်းကောင်းအသုံးချဖို့ခွင့်ရရှိတယ် City ဘက်ကဒီပွဲမှာအပြောင်းလဲတွေနဲ့ Rodri နေရာမှာ Fernandinho အပါအဝင် Ferran Torres နဲ့ကစားမအချို့အပြောင်းလဲလုပ်ခဲ့တယ် Sheffield United ကတော့ခံစစ်ကိုတော်တော်ကိုပေးပြီးကစားခဲ့ပြီးတော့ဒီပွဲမှာ Man City လုံးဝအခွင့်အရေးမရအောင်လုပ်ခဲ့တယ် United နဲ့ပွဲတုန်းကသူတို့စွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်မျိုးတကြောပြန်ရဖို့ကြိုးပမ်းခဲ့ပေမဲ့ Manchester City ကပွဲအစ9မိနစ်မှာပဲ Ferran Torres ကစွမ်းဆောင်ရည်ကနေ Gabriel Jesus သွင်းသွားတယ်အဲ့ဂိုးတကိုးနဲ့ပဲ City ကထိန်းသွားခဲ့လို့3မှရသွားတယ်ပွဲတက်မှာ Sheffield ကဒင်းကြလုံနိုင်တဲ့အပိုင်းခွေး2ကြိမ်လောက်ရှိပေမဲ့ Man City ဘက်ကလည်းဂိုးသွင်းမသေးကြဒါနောက်တစ်ခုကကွင်းလေပိုင်းမှာလည်းဒီအားနဲ့နေလို့ဂျားရဲ့ပွဲစဉ်တွေသူတို့ရှိတာလဲတက်ကြောင်လဲ Man City ကတော့ဒီပွဲကိုတကိုးတဲ့နဲ့ပဲကတ်နိုင်သွားပြီးတော့ဒါအဖိုးတန်3မှယူသွားတယ်ဒါဟာ Manchester City အတွက်ဒီနေ့ရာသီတွက်မှာ Premier League မှာကိုသမား Ederson အတွက်ဆို12ပွဲထိ clean sheet ရတယ်ဒါအပြင်ပြိုင်ပွဲစုံမှာဆိုရင် Man City အသင်းဟာ clean sheet အကြိမ်20ရလို့ဒါပြိုင်ပွဲရက်ကိုပဲ12ပွဲစတိုက်နိုင်ထားတာဒါဟာကလပ်အသင်းရဲ့စံချိန်နေဖြစ်ပြီးတော့အရင်က Arsenal တင်ထားတဲ့ပြိုင်ပွဲရဲ့12ပွဲစတိုက်နိုင်တဲ့စံချိန်နဲ့တင်တယ် City ဘက်ကတော့ game by game နဲ့တဖြည်းဖြည်းနဲ့ရလက်တွေကောင်းနေတယ် Man City မှာတိုက်စစ်ပိုင်းအားနေပေမဲ့ဒီနေ့ပွဲမှာ Gabriel Jesus ဂိုးသွင်းနိုင်တာက Man City ရဲ့တိုက်စစ်ပိုင်းအတွက်တော်တော်လေးကိုယုံကြည်မှုပြန်ရစေတယ် Sergio Aguero ပါဖို့မရှိပေမဲ့ Manchester City ကတော့သူ့ရဲ့ကစားသမားတွေကွင်းလေကစားသမားတွေအားနေပဲနောက်ထပ်နိုင်ပွဲဆက်နေတယ်နောက်ထပ်တစ်ပွဲကတော့တန်းစင်းစုံက2သင်းဖြစ်တဲ့ West Brom နဲ့ Fulham နဲ့ပွဲဒီပွဲကအမှန်တိုင်းပြောရင် Fulham ကဦးဆောင်လိုက် West Brom ကဦးဆောင်လိုက်နဲ့နောက်ဆုံးမှာ Fulham ကချီပါကိုသွင်းသွားတာ2သင်းဆုံးအတွက်ဘလောက်အရေးပါလဲဆိုအထူးဖြင့်တန်းစင်းစုံအသင်း2သင်းချင်းရှုံးလိုက်လို့ရှိရင်6မှတ်ဆိုတဲ့အကွာဝေးထောက်တီရှိသွားနိုင်တဲ့အတွက်ကြောင့်ဘေးဆန်ရောစကော့ပါကရောတေချာပြင်ဆင်ခံခဲ့တယ်ဖူဟန်ကအစောပေးတဲ့ကဘော်ဘီရီရဲ့ဂိုးနဲ့ဦးဆောင်ခဲ့ပြီးမှဒုတိယပိုင်းမှာ West Brom က2ဂိုးသွင်းပြီးတော့ 2-1 ဖြစ်တယ်မိနစ်80ကျော်မှာခါဗယာရိုကတကူပြန်ချီလို့ဖူဟန်နဲ့ West Brom က2ဂိုးစီတေချသွားတယ်ဒါစနေနေ့ရဲ့အကောင်းဆုံးပွဲဖြစ်ပြီးတော့ပြည်သက်စိတ်ဝင်စားတဲ့ပွဲက Arsenal အသင်းနဲ့ Manchester United ရဲ့ပွဲပါ Emirates ကွင်းမှာကန်တဲ့ပွဲပထမကြော်တုန်းက Arsenal က United ရဲ့ကွင်းမှာတကူဂုံရှိနေနိုင်ထားတယ် United ကတော့ဒီပွဲမတိုင်မီမှာ Man City ကပြိုင်ဘက်အသင်းကိုနိုင်ထားပြီး၄မှတ်ဖြတ်ထားတဲ့အခြေအနေကြောင့်သူတို့အနေနဲ့မဖြစ်မနေ gap close ဖြစ်ဖို့ဒီပွဲကိုနိုင်ဖို့လိုတယ် Arsenal အသင်းမှာတော့အဓိကကစားမ Pierre-Emerick Aubameyang က quarantine rules ကြောင့်ဒီပွဲပါဖို့လွဲချော်ခဲ့သလိုတစ်ဖက်မှာ Kieran Tierney ကြက်ခိုင်မှုမပြေဝသလို Bukayo Saka လည်းဒဏ်ရာရသွားလို့ Arsenal ကတကယ် key player 3ယောက်မပါဘဲနဲ့ကစားခဲ့ရတယ်တကယ်တမ်းကစားတဲ့အခါမှာလည်းနှစ်သင်းပိုင်းကတိတ်တော့မကွာကြဘူးအပြန်အလှန်ကစားပုံရှိပေမဲ့တာမန်တေးကြတဲ့ပွဲလောက်ပဲဖြစ်သွားတယ် Arsenal ကလည်းသူတို့မှာ chance တွေရှိတယ် United ကလည်းသူတို့မှာ chance တွေရှိတယ်အထူးသဖြင့် Edinson Cavani က
မိနစ်90ကျော်မှာတစ်ကြိမ်လူရှော်ပေးတဲ့ cross ကနေတစ်ကြိမ်နောက်မိနစ်88မိနစ်မှာ1ပါစာပေးတဲ့ cross ကနေတစ်ကြိမ်နှစ်ကြိမ်အပိုင်ခွင့်ရရတယ်ဒီကြားထဲမှာ Fred ကန်တဲ့အလုံးကိုလေဂိုးသမားဘန်လန်တို့ကာဝယ်တာလည်းရှိတယ်ဒါပေမဲ့ Arsenal ဘက်ကလည်း William လူစားဝင်လာပြီးပြီချင်းမှာပိုင်ကန်ခွင့်တစ်ကြိမ်ရလို့သူဖန်တီးပေးတာကနေ Nicola Pepe ကန်သွင်းမှုက Maguire ဖြတ်ထုတ်သွားလို့တစ်ဖက်မှာ Smith Rowe တို့ Lacazette တို့တိုင်ထိတာတွေဒီလုံးတွေက Arsenal အသင်းအတွက်အနိုင်ရနိုင်မဲ့အခွင့်အရေးရှိတယ်ဒါပေမဲ့နှစ်သင်းလုံးရဲ့ခြေစွမ်းကိုကြည့်ရင်အနိုင်3မှတ်တော့ထိုက်တန်ခဲ့တာမဟုတ်ဘဲနဲ့တည်ရင်နဲ့သာခဲ့ရတယ်။ Manchester United အတွက်တော့ဒီနေ့ပွဲမှာတည်ကြတဲ့အတွက်ကြောင့် Anfield ကွင်းမှာပြီးခဲ့တဲ့နှစ်ကရှုံးခဲ့တဲ့ရက်ပေါင်း389ရက်နောက်ပိုင်းအခုချိန်ထိ Premier League မှာရှုံးပွဲမရှိအဝေးကွင်းစံချိန်တင်ထားတယ်။သူတို့အဝေးကွင်းရှုံးပွဲမရှိစံချိန်တင်ထားတာက18ပွဲရှိပြီ။ဒါဟာManchester United ကပဲဖလားသုံးလို့ရတဲ့ Sir Alex Ferguson ရဲ့အသင်းရဲ့အဝေးကွင်းစံချိန်ကို Solskjaer ရဲ့အသင်းကချိုးနိုင်ခဲ့တယ်။ Solskjaer အသင်းမှာအားလုံးကောင်းပေမဲ့တခုပြဿနာကအသင်းကြီးတွေနဲ့ကန်တဲ့ပွဲမှာသူဂိုးမရတာပဲ Tottenham Hotspur နဲ့ပွဲမှာ Bruno Fernandes ဂိုးရခဲ့ပေမဲ့ဒါ open play မဟုတ်ဘဲနဲ့ penalty ကရခဲ့တာဒါ United ကတော့အဲ့ပိုင်းမှာအားနေနေတယ် Arsenal အသင်းကလည်းဇက်တိုက်သူတို့နောက်ဆုံး6ပွဲမှာ9ပွဲထိ clean sheet ရတယ်ဒါပေမဲ့နှစ်သင်းလုံးအတွက်ခြေစွမ်းလည်းတိတ်မကွာဘူးအပြန်လန်ဂိုးသွင်းခွင့်ထက်တိတ်မကွာတဲ့နှစ်သင်းကြောင်းတီးတမတ်ကတော့ထိုက်တန်လေလို့မြင်နေဒီနေရာမှာ Solskjaer ကတော့သူတို့အသင်းရဲ့ Champion ဆုရအောင်ကြိုးပမ်းနေတဲ့အချိန်မှာဒီပွဲဟာသူတို့အတွက်2မှတ်လျော့သွားတယ်လို့ပြောပေမဲ့နှစ်သင်းလုံးအတွက်တော့50-50ချီတဲ့အချိန်ကသူတို့အသင်းကအနိုင်ရအောင်ကန်တင်တယ်လို့သူကပြောထားတယ်တစ်ဖက်မှာတော့ Arsenal အသင်းကလူမစုံပေမဲ့လေလူငယ်စားမောက်တွေခြေစွမ်းနဲ့ကောင်းကောင်းကစားနိုင်ခဲ့သလိုအရန်ကနေလဲ Martin Odegaard ကစားခဲ့ပြီးတော့ဒါ Premier League သမိုင်းမှာသူ့အတွက်နောက်ထပ်မှတ်တမ်းကောင်းတစ်ခုရခဲ့တယ်ဒါပေမဲ့ဒီပွဲကတော့ပေးသက်တီမျှော်လင့်ထားသလိုမျိုးသွင်းဂိုးတွေအများကြီးနဲ့တေးကြခဲ့တာမဟုတ်ဘဲနဲ့ဂိုးမရှိတေးကြခဲ့တာပါ Arsenal အသင်းအတွက်တော့Mikel Arteta ရဲ့အသင်းဟာ Solskjaer ကိုလုံးဝမရှုံးတဲ့မှတ်တမ်းတင်ထားလို့ Solskjaer ကလည်း9ပွဲကန်ထားပြီးတဲ့အချိန်မှာ Arsenal ကိုလုံးဝမနိုင်သေးတဲ့မှတ်တမ်းဆက်ပြီးတော့ရှိခဲ့တာပါဒါပေမဲ့ Arsenal အသင်းကလက်ရှိမှာဒီပွဲသေးဟာသူတို့အတွက်ဂျီနက်စရာဖြစ်ပေမဲ့ Manchester United အတွက်တော့ Champions League ကိုတိုက်ပွဲဝင်တဲ့အချိန်မှာဒီပွဲဟာ2မှတ်ဆုံးရှုံးတယ်လို့သူတို့ဘက်ကယူဆကောင်းယူဆနိုင်ပေမဲ့ performance ရတော့တည်ရလက်တာအမျှတာဆုံးပဲလို့ဆိုပါတယ်နောက်ဆုံးပွဲကတော့ Southampton နဲ့ Aston Villa နှစ်သင်းလုံးကရာသီစာတုန်းကခြေကောင်းပေမဲ့အခုနောက်ပိုင်းမှာတကယ်ကို struggle ဖြစ်နေတယ် Southampton ကအိမ်ကွင်းမှာပြီးခဲ့တဲ့ဘက်က Arsenal ကိုရှုံးထားတယ်ဒီပွဲမှာသူတို့အနေနဲ့ဘယ်လို response လုပ်မလဲ Aston Villa အသင်းကတော့အခုနောက်ပိုင်းမှာတော်တော်လေးကောင်းတယ်သူပြင်ရာသီစာပိုင်းတုန်းကအဝေးကွင်းမှာရလက်ကောင်းသလောက်နောက်ပိုင်းမှာခြေချော်လာတယ်ဒါပေမဲ့ Villa အသင်းကလက်ရှိမှာခြေစွမ်းပိုင်းကတော့တိတ်ပြောစရာမရှိဘူး Villa အတွက်တလုံးတည်းသောဂိုးကိုတော့ပထမပိုင်း47မိနစ်မှာကွင်းလေကစားမ Ross Barkley က Jack Grealish ပေးတာကနေသွင်းခဲ့တယ်အဲ့ဂိုးကဘေး Aston Villa အသင်းကို3မှတ်ရရှိစေခဲ့တယ် Southampton အသင်းကတော့ဒီရာသီမှာတော်တော်လေးကို struggle ဖြစ်နေပြီးတော့ဒါသူတို့အသင်းအတွက်လေဇယားထိပ်ကိုရောက်ပြီးခဲ့တဲ့တောက်လျှောက်ကိုခြေစွမ်းကျလာတာလက်ရှိချိန်မှာဆိုတော့ England Premier League ကပွဲစဉ်21ကစားခဲ့အပြီးမှာMan City ကတပွဲရော့နဲ့44မှတ်ရတယ် Manchester United က22ပွဲမှာ41မှတ် Leicester City ကပွဲမကန်ရသေးဘူး39မှတ် Liverpool ကလည်းပွဲမကန်ရသေးဘူး9မှတ်နဲ့ West Ham ကတော့35မှတ် Tottenham က33မှတ် Everton က33မှတ်နဲ့ Aston Villa က32မှတ်ထိတက်လာပြီးတော့ Arsenal က31 Chelsea က30ဖြစ်သွားတယ်ဂိုးများဆုံးသွင်းသူများစင်းကိုကြည့်မယ်ဆိုရင်လေဒါ Premier League ရဲ့ကစားခဲ့တဲ့ပွဲအပြီးမှာဆိုရင်ထိတ်ဆုံးကတိုက်စစ်မှုဖြစ်တဲ့ Salas ကဂိုးမသွင်းနိုင်လို့သူဒုတိယအောက်ကဆုံးတို့တခြားကစားမတွေလည်းအားလုံးဂိုးမသွင်းနိုင်တဲ့ကြောင့် Top Goal Scorer ကတော့ဒီပုံစံတိုင်းပဲရှိတယ်ဒါကဒီ England Premier League ရဲ့စိတ်ဝင်စားစရာစနေနေ့ပွဲစဉ်တွေပေါ့စနေနေ့ပွဲစဉ်မှာလက်ရှိခြေစွမ်းရရောလက်ရှိအနေထားရရောဘယ်လိုမြင်ကြလဲဒီစနေနေ့ကစားခဲ့တဲ့ပွဲစဉ်တွေထဲမှာ Everton ဆိုရင် short ဖြစ်ပြီးတော့ Newcastle ကိုရှုံးတယ် Newcastle တိုက်စစ်မှု Callum Wilson အတွက်တော့တကယ်ကိုတွင်ကိုစေကိုပြေးခဲ့တယ် Crystal Palace ကတော့တလုံးနဲ့ကတ်နိုင်ပြီးတော့ Wolverhampton ဟာရလက်တွေတောက်လျှောက်ဆိုးနေတာပါ Manchester City ကတော့မျှော်လင့်ထားတာကသွင်းကိုအများကြီးဖြစ်ပေမဲ့သူတို့လည်းတကူတဲ့သွင်းနိုင်ခဲ့ပြီးတော့ Gabriel Jesus သွင်းခဲ့တယ် West Brom ကတော့ Fulham နဲ့အကျိတ်နဲ့ကစားပြီး2ဂိုးတည်ကြတဲ့အခါမှာ Emirates ကွင်းမှာကန်တဲ့ Arsenal နဲ့ Manchester United ပွဲကတော့ဂိုးမရှိသေးနဲ့ကြပြီးတော့ Southampton ကို Aston Villa ကတလုံးတည်းသောဂိုးနဲ့နိုင်ပြီးတော့ Ross Barkley ကသွင်းခဲ့တာပါဒါစိတ်ဝင်စားစရာဒီပြိုင်ပွဲအကြောင်းနဲ့ England Premier League အကြောင်းတွေကိုသုံးသပ်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားကျင်ကြည့်ရှင်တော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ